vitamin C 500mg အပြည့်ဝပါဝင်တဲ့ဥရာဖိုက်တာစီရဲ့အစွမ်းကတော့ကိုခန်းစွမ်းကောင်းစေတဲ့အပြင်အသားရေကိုလည်းလှပဆူပြေးစေတဲ့အတွက်နေ့စဉ်ပုံမှန်တောက်သုံးခြင်းဖြင့်ခုခံအားတိုးကျန်းမာဆူပြေးစေမယ့်ဥရာဖိုက်တာစီ